ဒီနေ့ကျွန်တော်ဝင်ခါဖို့အတွက်ပြင်ဆင်ထားတဲ့အဓိကခေါင်းစဉ်ကတော့အစောကတဘာပတိဖော်ပြခဲ့တဲ့လိုမျိုးပဲတလုံးတဝရီဖြစ်တော်အမှုတော်ဆိုတဲ့ဒီခေါင်းစဉ်လေးကိုကျွန်တော်ရွေးချယ်ထားပါတယ်တလုံးတဝရီဖြစ်တော်အမှုတော်အဓိကကျမ်းချက်နေကနေကအေဖက်ဩဝါဒစာခန်းကြီး၄ငယ်၁ကနေ၆ကိုရွေးချယ်ထားပါတယ်ဒါကြောင့်ပဲဒီကျမ်းချက်ကိုကျွန်တော်ရှင်းဥစွာဖတ်ချင်ပါတယ်ဧဖက်ဩရစာခန်းကြီး၄ငယ်၁ကနေ၆ခေါ်တော်မူခြင်းကျေးဇူးတော်ကိုသင်တို့သည်ခံရသည်နှင့်အထိုက်လျောက်ကြည့်ဆောင်မိအကြောင်းသခင်ဖျားအတွက်ကြောင့်အကျဉ်းခံရသောငါသည်သင်တို့ကိုတိုက်တွန်းနှိုးဆော်ပါ၏အရာရာ၌စိတ်နှိတ်ချခြင်းနူးညံ့သိမ်မွေ့ခြင်းစိတ်ရှည်ခြင်းနှင့်ပြည့်စုံသည်ဖြစ်မေတ္တာစိတ်နှင့်တယောက်ကိုတယောက်တီးခံခြင်းရှိကြ၍အသည့်အတ္တပေါင်းဖို့ခြင်းအဖွဲအစည်းအားဖြင့်သင်တို့သည်အချင်းချင်းစိတ်တော်မချာမနာတလုံးတဝရီဖြစ်အပ်သောငါကြိုးစားအားထုတ်ကြလောသင်တို့ကိုခေါ်တော်မူခြင်းနှင့်ဆက်ဆိုင်သောမျှော်လင့်ခြင်းတပါးထဲသို့ခေါ်သွင်းတော်မူသည်နှင့်အညီကိုယ်တကိုယ်ဝိညာဉ်တဝိညာဉ်သည်ရှိ၏သခင်တပါးယုံကြည်ခြင်းတပါးဗတ္တိဇံတပါးခတ်သိမ်းသောငါတို့၏အဘဖြစ်သောဖျားခင်တဆူဒီရှိတော်မူ၏ထိုဖျားခင်သည်ခတ်သိမ်းသောငါတို့အပေါ်မှာရှိတော်မူ၏ခတ်သိမ်းသောငါတို့ကိုနှပြတော်မူ၏ခတ်သိမ်းသောငါတို့၏အထဲ၌လည်းရှိတော်မူ၏အာမင်ကျွန်တော်ရွေးချယ်ရတဲ့ဒီတလုံးတဝရီဖြစ်စေတော့ဖြစ်တော်မူတော့ဆိုတဲ့ဒီခေါင်းစဉ်ပေါ့နော်ပြောမယ်ဆိုရင်တော့အင်္ဂလိပ်လိုတော့ unity ပေါ့unity ဆိုတဲ့ဒီစကလုံးကိုပြန်ပြီးတော့မှမြန်မာလိုပြန်ပြီးတော့မှကျွန်တော်ဘာသာပြန်ဆိုကြတဲ့ခါမှာเนาะကျွန်တော်တို့အပိဓာန်ထဲမှာတော့ဘလို့ဘာသာပြန်လဲဆိုရင်စီးလုံးညီညွတ်ခြင်းတဲ့เนาะဒီစကလုံးကိုစီးလုံးညီညွတ်ခြင်းဆိုစကလုံးနဲ့ဘာသာပြန်ဆိုတယ်ဒါပေမဲ့တမန်ကျမ်းစာထဲမှာကျတော့ရှာယီယူရတန်ကဒီနေ့ကျွန်တော်သုံးစွဲနေတဲ့ဒီရှာယီယူရတန် Bible ထဲမှာကျတော့ unity ဆိုတဲ့စကလုံးကိုတလုံးတဝရီဖြစ်ချင်းဆိုတဲ့စကားလုံးနဲ့သူကဘာသာပြန်ဆိုထားတယ်เนาะစီးလုံးညွတ်ချင်းဆိုတဲ့စကားလုံးကိုမသုံးနဲ့တလုံးတဝရီဖြစ်ချင်းဆိုတဲ့စကားလုံးကိုသုံးဆွဲထားတယ်ဆိုတာကိုတွေ့ရတယ်ဒီတလုံးတဝရီဖြစ်ချင်းစီးလုံးညွတ်ချင်းဆိုတဲ့သဘောတဘာဝနဲ့သက်ဆိုင်ပြီးတော့မှကျွန်တော်တို့မြန်မာလူမျိုးတွေရဲ့ကျွန်တော်တို့သုံးဆွဲနေတဲ့စကားပုံတွေထဲကကျွန်တော်တို့ဥမာပြရမယ်ဆိုရင်တော့နွားကွဲလျင်ကြားဆွဲမယ်နွားကွဲတဲ့ခါမှာကြားဆွဲမယ်နွားတွေကအုပ်စုလိုက်ဟာလာဝုံဝိုင်းပြီးတော့မှဖင်ချင်းဆက်ပြီးတော့မှခေါင်းချင်းကိုတစ်ဖက်ကိုလှည့်ပြီးတော့မှဖင်ချင်းဆက်ထားပြီးတော့မှနော်ဝိုင်းပြီးတော့မှပတ်ပြီးတော့မှနေရင်တဲ့ဒီနွားအုပ်ထဲကိုဘယ်ကြားခေါင်းကမှဝင်ပြီးတော့မှမဆွဲရဘူးနော်ဒါပေမဲ့အဲ့ဒီနွားအုပ်ထဲကတကောင်ကခွဲထွက်သွားတာနဲ့ခွဲထွက်သွားတဲ့အေးနွားကိုကြားကတော့ဆွဲမှာပဲဘာကြောင့်လဲနွားအုပ်ထဲမှာရှိနေတဲ့နွားအုပ်ကိုတကောင်ကဝင်ဆွဲရင်ကျန်တဲ့နွားတီးတီးကဝိုင်းပြီးတော့မှဝိုင်းသူ့ရဲ့ဂျိုဒီနဲ့ဝိုင်းခွေကြလိမ့်မယ်ဆိုတဲ့အနေအထားမျိုးကျွန်တော်တို့မာပြေမာဒီတုန်းကကျွန်တော်တို့မူလဒန်းဖတ်စာတွေကျွန်တော်တို့သင်ရတဲ့ခါမှာကျွန်တော်တို့သင်ရတဲ့ဥမာလေးနော်ပုံပြင်လေးတစ်ပုဒ်ရှိတယ်နော်အသက်ကြီးတဲ့အဖေပေါ့နော်အဖိုးရဲ့လောက်ရှိတဲ့ဖခင်ကတနေ့ကျတော့သူ့ရဲ့သားငယ်လေးတွေကိုခေါ်တယ်။သူကပညာပေးကျင်တဲ့ခါမှာခေါ်တယ်တဲ့။ကဲသားတို့ရေလာပါဦး။ဆိုတော့မှသူ့ကိုထင်းချောင်းတစ်ချောင်းစီပေးတယ်။ကဲသားကြီး။ဟောဒီထင်းချောင်းကိုမချိုးကြည့်စမ်း။ကဲသားလက်ဒီထင်းချောင်းကိုမချိုးကြည့်စမ်း။ဆိုတော့သားငယ်ကဲမင်းလည်းချိုးကြည့်စမ်းဆိုတော့မှပြောတဲ့ခါမှာတဲ့ညီကို၃ယောက်ကနော်အဲ့ဒီအဖေပေးတဲ့ထင်းချောင်းကိုသူတို့ရဲ့ဒူးကောင်းနဲ့သူတို့ချိုးတဲ့ခါမှာအလွယ်တကူပဲထင်းချောင်းတွေကချိုးကုန်တယ်เนาะအကိုကြီးလည်းချိုးနိုင်တယ်အကိုလက်လည်းချိုးနိုင်တယ်ညီငယ်ဆုံးလည်းချိုးနိုင်ဒါနဲ့ပဲအဖေကနောက်ထပ်เนาะအဲ့ဒီထင်းချောင်းတွေကိုပဲတစ်ချောင်းချင်းမဟုတ်တော့ဘဲနဲ့ထင်းကိုစီးထားတဲ့ထင်းစီးเนาะအ ਨੇ ဆုံးတော့၅ချောင်းကနေ10ချောင်းဝန်းကျင်လောက်ရှိမဲ့ထင်းစီးကိုထပ်ပေးတယ်ကဲမင်းတို့တွေထပ်ပြီးတော့မှအဲ့ဒီထင်းချောင်းကိုရောအဲ့ဒီထင်းစီးကိုရောမင်းတို့ချိုးကြည့်စမ်းဆိုတော့မှเนาะအကိုအကြီးဆုံးကအားအကြီးဆုံးဗလာအတောက်ဆုံးเนาะသူချိုးတယ်အာရပါရသူချိုးတယ်ဘလို့မှမချိုးနိုင်ဘူးအဲ့နဲ့မဲ့သူချွေးတွေထွက်ပြီးတော့မှ
စင်ပြေခါမှာအာကျွန်တော်မချိုးနိုင်ဘူးဟုတ်ပြီကဲညီလာရောချိုးကြည့်ပါဦးဆိုတော့မှညီလာလည်းမချိုးနိုင်ဘူးညီငယ်လည်းမချိုးနိုင်ဘူးဒီခါမှာတဲ့เนาะအသက်ကြီးတဲ့ဒီအဖေအိုးအဖိုးကဘာပြောလဲဆိုတော့မှသားတို့ရေတဲ့เนาะသားတို့ရဲ့အသက်တာထဲမှာလည်းပဲစီးလုံးခြင်းမရှိဘူးဆိုရင်သူတို့ဘာကသားတို့ကိုချိုးနှိမ်သွားလိမ့်မယ်သားတို့ဘဝပြည့်စည်သွားလိမ့်မယ်ညီကိုမောင်တို့မှသုံးယောက်စွစွစီညီညွတ်နဲ့နေတဲ့ခါမှာဘယ်သူမှသားတို့ကိုဟလာတိုက်ခိုက်ပြီးတော့မှဖျက်ဆီးလို့မရဘူးဆိုတဲ့နေသားမျိုးစီးလုံးချင်းရှိဖို့ရန်အတွက်အဖေကြီးကတုံတင်ခဲ့တယ်ဆိုတာကိုကျွန်တော်တို့နားလေရတယ်။တမန်ကျမ်းစာထဲမှာလည်းကြည့်တဲ့အခါမှာနော်တမန်ကျမ်းစာရဲ့အစအဦးဆုံးကမ္ဘာဦးကျမ်းထဲမှာကြည့်တဲ့အခါမှာနော်ဒီ unity ဆိုတဲ့သဘောတရားကိုကျွန်တော်တို့စတွေ့ရတယ်။နော်ခမည်းတော်ရဲ့တားတော်ရဲ့တရှင်တော်ဝိညာဉ်တော်ရဲ့နော်ဒီပုဂ္ဂိုလ်၃ပါးစုတစည်းခြင်းနဲ့တကွဖန်ဆင်းခြင်းကိုစတင်တယ်ဆိုတာကိုတွေ့ရတယ်။ကဘာဦးကျန်းခန်းကြီး1ငယ်1ကနေ2ကိုဖတ်ကြည့်လိုက်တဲ့အခါမှာဟလာအဆောင်နဲ့ဖျားခင်ဒီကောင်းနေတဲ့မြေကြီးကိုဖန်ဆင်းတယ်ဆိုတော့ပြောပြီးတော့မှနောက်ဆုံးပါဟလာဝိညာဉ်တော်ဟာရေပေါ်မှာလှုပ်ရှားတယ်ဆိုတဲ့စကားလုံးနဲ့နော်ခန်းကြီး1ငယ်1ကနေ2ထဲမှာအဆုံးသတ်တယ်ဆိုတာကိုတွေ့ရတယ်။ပြီးတော့မှခန်းကြီး1ထဲမှာပဲနောက်ထပ်26ကနေ28ထဲမှာကြည့်တဲ့အခါမှာဒီသုံးပါးပုဂ္ဂိုလ်ကပဲဘာပြောလဲဆိုရင်ကျွန်တော်နားထောင်ကြည့်အောင်เนาะကျမ်းစကားတိုင်းကျွန်တော်ပြောချင်တာဖြစ်တဲ့အတွက်ချက်လောက်နားထောင်ကြည့်အောင်ကပ္ပဦးကျမ်းခန်းကြီး1ငယ်26ကနေ28ထဲမှာဘာပြောလဲဆိုရင်ထိုတဖန်ဘုရားခင်ကငါတို့ပုံတရံနှစ်တညီတရံဒီလူကိုဖန်ဆင်းကြစို့သူဒီပင်လေငါတို့ကို၎င်းငိုးကောင်းခင်ငှက်တို့ကို၎င်းတားရင်တို့ကို၎င်းမြေတစ်ပြင်လုံးနေတကွမြေပေါ်မှာတွားတက်သောတိရစ္ဆာန်ပေါင်းတို့ကို၎င်းအုတ်ဆိုးစေဟုအမိန့်တော်ရှိ၏ထို့သောဘုရားခင်သည်မိမိပုံတံနှင့်အညီလူကိုဖန်ဆင်းတော်မူ၏ဘုရားခင်၏ပုံတံနှင့်အညီလူယောက်ျားလူမင်းမကိုဖန်ဆင်းပြီးလျှင်အချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လေငါတို့ကို၎င်းငိုးကောင်းခင်ငှက်တို့ကို၎င်းသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောတိရစ္ဆာန်ပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိတ်တော်မူ၍သူတို့ကိုကောင်းချီးပေးတယ်လို့ဖော်ပြဟားတယ်။နော်ဒီနေရာမှာလည်းပဲကြည့်တဲ့အခါမှာနော်သုံးပါးစုဖျားဖြစ်တဲ့ခမီးတော်တားတော်တသရှင်တော်ဝိညာဉ်တော်ဖျားရဲ့ unity ဖြစ်ခြင်းနော်တလုံးတစ်ဝါးဖြစ်ခြင်းကိုကျွန်တော်တို့စတင်ပြီးတော့မှတမန်ကျမ်းစာရဲ့အစမှကတည်းကဖျားရှင်ဟာကျွန်တော်တို့နမူနာယူဖို့ရန်အတွက်ဒီနေ့ကျွန်တော်တို့ကိုသင်ပေးခဲ့နော်ချစ်တော်ဓမ္မမိတ်ဆွေများဒီနေ့ကျွန်တော်တို့ရဲ့တက်တာထဲမှာဒီနေ့ဖျားရှင်ကဘာကြောင့်ဒီတလုံးတွားဒီဖြစ်ရေးကိစ္စကိုကျွန်တော်တို့ကိုသင်ပေးရတယ်လေပြန်ပြောကြည့်ကြည့်ရအောင်နော်ဒီနေရာမှာတလုံးတွားဖြစ်ခြင်းရဲ့အခြေခံထဲမှာဘုရားကပေါ်ပြခဲ့သူမျိုးပဲပုဂ္ဂိုလ်၃ပါးထဲကခမည်းတော်နဲ့ခရစ်တော်ဖျားခင်ရဲ့နော်တလုံးတွားဖြစ်ခြင်းသဘောတရားကိုကျွန်တော်တို့ကြည့်ရအောင်နော်လုံးတဝဖြစ်ချင်းအကြောင်းအရာကိုကြည့်တဲ့ခါမှာရှင်ယောဟန်ခရစ်ဝင်ခန်းကြီး19ရှင်ယောဟန်ခရစ်ဝင်ခန်းကြီး19ငယ်20အနေနဲ့23ထဲမှာပါတဲ့ကျမ်းစာသားလေးကိုကျွန်တော်ဖတ်ချင်ပါတယ်ငယ်20ကနေ23ထဲမှာပါတဲ့ကျမ်းစာသားလေးကိုဖတ်ချင်ပါတယ်ထိုသူတို့အဖို့ကသာကျွန်ုပ်ဆုတောင်းသည်မဟုတ်သူတို့ဟောပြောခြင်းအဖြစ်ကျွန်ုပ်ကိုယုံကြည်သောသူတို့အဖို့ကိုလည်းဆုတောင်းပါ၏ကိုတော်သည်ကျွန်ုပ်ကိုဆင်လွတ်တော်မူသည်ကိုလောကီသားတို့သည်ယုံကြည်မြစ်အကြောင်းထိုသူအပေါင်းတို့သည်တလုံးတဝဖြစ်လျက်အဖာကိုတော်သည်ကျွန်ုပ်၌ရှိတော်မူ၍ကျွန်ုပ်သည်လည်းကိုတော်၌ရှိတကယ်သို့ထိုသူအပေါင်းတို့သည်ငါတို့၌တလုံးတဝဖြစ်စေခြင်းကငါဆုတောင်းပါ၏ငါတို့သည်တလုံးတဝသည်ဖြစ်တကယ်သို့ကျွန်ုပ်သည်သူတို့၌ရှိ၍ကိုယ်တော်ဒီလေကျွန်ုပ်၌ရှိတော်မူသောအဖြစ်သူတို့ဒီတလုံးတဝဒီဖြစ်၍တလုံးတဝဒီ၌စုံလင်စေခြင်းငါ၎င်းကိုတော်ဒီကျွန်ုပ်ကိုဆေလွတ်တော်မူကြောင်းနှင့်ကျွန်ုပ်ကိုချစ်တော်မူတကဲ့သို့သူတို့ကိုချစ်တော်မူကြောင်းကိုလောကီသားတို့ဒီသိစေခြင်းငါ၎င်းကိုတော်ဒီကျွန်ုပ်အားပေးတော်မူသောဘုန်းတော်ကိုကျွန်ုပ်ဒီသူတို့အားပေးပါပြီဆိုတော့မှဒီနေရာမှာသခင်ယေရှုရဲ့ဆုတောင်းပေးတဲ့အကြောင်းအရာကိုကျွန်တော်တွေ့ရတယ်နော်ခမည်းတော်ဖျားနဲ့သခင်ယေရှုခရစ်တော်ဖျားတလုံးတဝဤဖြစ်ခြင်းအကြောင်းအရာကိုဒီနေရာမှာတွေ့ရတယ်။အပြီးတော့မှတလုံးတဝဤဖြစ်ခြင်းရဲ့အခြေခံထဲမှာပဲနောက်ထပ်တစ်ခုကကျွန်တော်တို့ကိုဘယ်အရာကတလုံးတဝဖြစ်စေလဲဆိုရင်တဲ့
လက်ဝါးကားတိုင်းပေါ်မှာသခင်ယေရှုရဲ့အသေးခံခြင်းကလည်းပဲကျွန်တော်တို့ဒီကိုတလုံးတဝါဒီဖြစ်စေတယ်ယုံကြည်သူတွေကိုတလုံးတဝါဒီဖြစ်စေတယ်ဆိုတာကိုတွေးရတယ်အေဖက်ဩဝါဒစာခန်းကြီး2အေဖက်ဩဝါဒစာခန်းကြီး2ငယ်14ကနေတော့မှ16ထဲမှာဒီအကြောင်းအရာကိုကျွန်တော်တို့တွေ့နိုင်တယ်အဘယ်သို့နည်းဟုမူကားထိုးသခင်ဒီငါတို့ဤယံငင်းခြင်းအကြောင်းဖြစ်တော်မူ၏ဝိနည်းအထုံးဖွဲ့နှင့်ဆက်ဆိုင်သောပညာတရားဤဟုသောယံညိုးဖွဲ့ခြင်းဤအကြောင်းကိုကိုယ်ခန္ဓာတော်တွင်ပယ်ရှင်းတော်မူသည်ဖြစ်ပိုင်းခြားလျက်ရှိသောစัจ जा ဥဒ္ဒတိုင်းနိုင်ရန်ကိုဖြိုဖျက်၍လူမျိုးနှစ်စုတို့ကိုတစုတည်းဖြစ်စေတော်မူ၏အကြောင်းမူကားယံကိုငြိမ့်စေပြီးလျှင်ကိုတော်ကိုထိုလူနှစ်စုတို့ကိုလူသစ်တဦးဤတကိုယ်ဤဖြစ်စေခြင်းကပြင်ဆင်၍တလုံးတဝါဒီဖြစ်ပြီးသောထိုလူနှစ်စုတို့ကိုလက်ဝါးကားတိုင်းတော်အဖြစ်ရန်ကိုတတ်ဖြတ်လျက်ဖျားခင်နှင့်မိထာရဖွဲ့စေမိအကြောင်းဒီဒီနေရာမှာတစ်ချိန်လုံးကနော်ဖျားရဲ့စကားကိုနားမထောင်ခြင်းနဲ့တကွာကြဆင်းသွားတဲ့လူတွေနော်အပြစ်သားနဲ့ဖျားဘလို့မှဆက်ဆက်လို့မရတော့တဲ့ဂျားထဲမှာနော်အပြစ်ဆိုတဲ့ဒတိုင်းကြီးကာယံနေခြင်းပေါ်မှာတခင်ယေရှုခရစ်တော်ဖျားခင်ကလောကကားတိုင်းပေါ်မှာကျွန်တော်တို့ကိုအသွေးနဲ့ရွေးနှုတ်ခြင်းပြုလိုက်တဲ့အချိန်ကစပြီးတော့မှလူမျိုးနှမျိုးမဟုတ်တော့ဘူးအပြစ်သားနဲ့ဟာလာခုနကဖျားကြားထဲမှာတတိုင်းမရှိတော့ဘဲနဲ့ကျွန်တော်တို့ဟာဖျားနဲ့တဆက်တည်းဖြစ်သွားတဲ့ပုံစံမျိုးရောက်သွားအောင်ဖျားခင်နဲ့ကျွန်တော်တို့ဟာဆက်ဆိုင်တဲ့ဟာလာသူတွေဖြစ်လာတယ်ငါဟာဖျားသားဖြစ်တယ်ဟာဖျားကငါရဲ့အဖဖြစ်တယ်ဆိုတဲ့အနေထားမျိုးပေါ်ပြလို့ရအောင်ခရစ်တော်ရဲ့အသွေးတော်နဲ့ကားတိုင်းပေါ်မှာရွေးနှုတ်ခဲ့တယ်ဆိုတဲ့အကြောင်းကိုကျွန်တော်တွေ့ရတယ်။ပြီးတော့မှနော်ခင်ယေရှုခရစ်တော်ဖျားခင်ကနော်ကျွန်တော်တို့အားလုံးနဲ့နော်တလုံးတဝါးကြီးဖြစ်ဖို့ရန်အတွက်လည်းပဲသူလှုပ်ဆောင်ပေးတယ်ဆိုတာကိုဒီနေရာမှာဂလာတိဩဝါဒစာခန်းကြီး3ငယ်26ကနေ28ထဲမှာပေါ်ပြတဲ့အကျမ်းစကားကိုလည်းပဲကျွန်တော်တို့ကြည့်ရအောင်ဂလာတိဩဝါဒစာခန်းကြီး3ငယ်26ကနေ28ထဲမှာဘလို့ပြောဟားလဲဆိုရင်အဘယ်တို့နည်းဟုမူကားသင်တို့အပေါင်းသည်ယေရှုခရစ်ကိုယုံကြည်သဖြင့်ဖိအားခင်ဤသားဖြစ်ကြ၏ခရစ်တော်၌ဗတ္တိဇံကိုခံတော်သူရှိသည်များတို့သည်ခရစ်တော်ကိုယူတင်ဝတ်ဆောင်တော်သူဖြစ်ကြ၏ယေရှုခရစ်၌ယူဒလူမရှိဟေလသလူမရှိဂျွန်မရှိလူလူမရှိယောက်ျားမရှိမိန်းမမရှိထိုသခင်၌သင်တို့အပေါင်းတို့သည်တလုံးတဝါသည်ဖြစ်ကြ၏လို့ဖော်ပြဟားတာကိုလည်းပဲတွေ့ရတယ်။နော်သခင်ယေရှုခရစ်တော်ဖျားခင်အားဖြင့်ဟာလာယူဒလူဟေလသလူဂျွန်လူလွတ်စသည်ဖြင့်နော်လူပြူလူမဲခွဲခြားခြင်းမရှိတော့ဘဲနဲ့အားလုံးဟာသခင်ယေရှုကိုယုံကြည်လိုက်တဲ့နေ့မှာပဲခရစ်တော်၌ဗတ္တိဇံကိုခံပြီးတဲ့အချိန်မှာပဲခရစ်တော်ကိုယူတင်ဝတ်ဆောင်ထားပြီးတဲ့လူတိုင်းကတလုံးတဝါသည်ဖြစ်သွားတယ်ဆိုတာကိုတွေ့ရတယ်။နော်ဒါဟာအင်တာမဲဖျားခင်ကျွန်တော်တို့အတွက်ပြုတ်ပေးသောအရာတွေဖြစ်တယ်ဆိုတာကိုတွေ့ရတယ်။ဒီနေ့တလုံးတဝါဒီဖြစ်ခြင်းကအသင်းတော်မှာလည်းပဲသွားပြီးတော့မှအော်လင်းနေဆိုတာကိုတွေ့ရတယ်။နော်ကနဦးအသင်းတော်ကြီးရဲ့အနေထားကိုကျွန်တော်ကြည့်ရအောင်။နော်အသင်းတော်တလုံးတဝါဒီဖြစ်ခြင်းမဖြစ်ခြင်းကဒီနေ့ရေးကြည့်ရယ်။ဒီနေ့ကဘာပေါ်မှာရှိတဲ့အသင်းတော်တွေတချို့တွေကျွန်တော်ကွဲပြားမှုတွေရှိတယ်။နည်းနည်းလေးယုံကြည်သူတွေများလာတာနဲ့အမြဟာဟာငါကဟိုဆရာတစ်ဖက်ငါကဒီဆရာတစ်ဖက်ဆိုတော့မှကျန်တာထဲမှာလည်းရှိတယ်ငါကပေါ်လူတစ်ဖက်ငါကအာပေါ်လူတစ်ဖက်ဆိုတဲ့အနေထားမျိုးပြောဆိုလိုမျိုးပဲဒီနေ့ခင်မှာလည်းပဲဟာငါကတော့ဘယ်ဆရာငါကတော့ဘယ်ចောင်းကထွက်တယ်စသဖြင့်အဲ့ဒီမျိုးတွေနော်ကျွန်တော်တို့ပြောတယ်အဓိကကျွန်တော်တို့ပြောမှာကငါတို့ဟာခရစ်တော်ရဲ့တပည့်ဖြစ်တယ်ဆိုတာကိုပြောရမှာဖြစ်ပါတယ်ဒါကြောင့်ပဲကနဦးသင်းတော်ကလူတွေရဲ့အသက်တာကိုကျွန်တော်တို့ကြည့်ရအောင်နော်ဓမ္မနဝတ္ထုခန်းကြီး2ငယ်1ကနေ4နဲ့တကွာငွေ50ဒီခန်းကြီး2ထဲမှာပဲငွေ51ကနေ49ထဲမှာပေါ်ပြတဲ့အကြောင်းအရာလေးကိုကျွန်တော်တို့အတူတူကနားထောင်ကြည့်ရအောင်တမန်တော်ဝတ္ထုတမန်တော်ဝတ္ထုခန်းကြီး2ငွေ1ကနေ4ထဲမှာကျွန်တော်တို့ကြည့်တဲ့အခါမှာပင်ဒီကုတ်တီပွဲနေရောက်တော့ခါထိုသူအပေါင်းတို့သည်တညီတညွတ်ဒီစီဝေး၍နေကြ၏ထိုအခါလီပြင်းမုံတိုင်းကဲ့သို့သောအတန်သည်တခဏချင်းတွင်ကောင်းကင်မှလာ၍ထိုသူတို့နေထိုင်သောအိမ်ကိုဖြည့်လေ၏ထိုခဏချင်းတွင်ကွဲပြားသောရှာတို့သည်မိရှာကဲ့သို့ထင်ရှား၍ထိုသူအသီးသီးတို့အပေါ်၌တည်နေကြ၏ထိုသူအပေါင်းတို့သည်လည်းသက်ရှင်သောဝိညာဉ်တော်နှင့်ပ
ြည့်၍ဝိညာဉ်တော်သည်ဟောပြောသောခွေကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားအဖြစ်ဟောပြောကြတယ်လို့ဖော်ပြတယ်။ဒီနေရာမှာနော်သခင်ယေရှုရဲ့မယ်တော်နဲ့တကွာသခင်ယေရှုရဲ့နောက်ကိုလိုက်ခဲ့တဲ့တမန်တော်12ပါးတဲကဟလာယူဒာစကာယောကလွဲပြီးတော့မှကြံတဲ့တပည့်တော်များနဲ့အတူနောက်ထပ်သူတို့ယူဒာစကာယောနေရာမှာပြန်ပြီးတော့မှရွေးကောက်တဲ့မတ်သိအပါဝင်နော်တပည့်တော်များမိမတွေရောနော်ကိုလုံစုစုပေါင်း120သောတပည့်တော်များဟာယေရုရှလင်မြို့ရဲ့အထက်ခန်းမှာတညီညွတ်တည်းနေကြတယ်တညီညွတ်တည်းနဲ့ဆိုတော့တမန်တော်ဝတ္ထုခန်းကြီး1နော်အငယ်7လောက်ကနေတော့မှဆန်ငါလောက်ကိုဖတ်ကြည့်တဲ့ခါမှာဒီเจ้าဟာတွေတွေ့ရတယ်နော်အဲ့မေယေရုရှလင်မြို့ရဲ့အထက်ခန်းမှာခုနကတမန်တော်တွေတပည့်တော်တွေစုဝေးပြီးတော့မှသူတို့ဟာဘာလုပ်နေကြလဲတညီတညွတ်ဒီစ조사၍ဆုတောင်းပါသနာပြုနေတယ်နော်ရေထွက်အားဖြင့်120သောတပည့်တော်တို့ရှိတယ်ဆိုတာကိုဒီကျမ်းစာထဲမှာဖော်ပြထားတယ်နော်ဒီပုဂ္ဂိုလ်တွေကတကယ်ပဲတညီတညွတ်ဒီနည်းကွာသူတို့လှုပ်ဆောင်တဲ့ခါမှာတဲ့သူတို့ရဲ့စုစည်းညွချင်းပေါ်မှာဖျားရဲ့ဝိညာဉ်တော်တသင်းတော်ဝိညာဉ်တော်ကဆင်းသက်လာတဲ့ခါမှာအော်ဝွေရပဲဒီလိုအားလုံးကအမျိုးမျိုးသောဘာသာစကားနဲ့ဟောပြောရတဲ့ခွေကိုချက်ချင်းပဲဖျားခင်ပြင်ဆင်ပေးတယ်။နော်အဲ့ဒီထဲကမှနော်ဒီထဲမှကြည့်တဲ့ခါမှာတမန်တော်ရှင်ပေတရုနော်အဲ့ဒီနေ့ဒီထဲမှာပဲသူကဒီယေရုရှလင်မြို့ထဲကိုရောက်နေကြတဲ့နော်ပင်ဒီကုတ်ဒီပွဲနေ့အစီအစဉ်ကိုလာကြတဲ့လူတွေနော်အပြည့်အပြည့်တိုင်းတိုင်းကလူအမျိုးမျိုးနော်ဘာသာစကားမကွဲပြားတဲ့လူတွေအမျိုးမျိုးရောက်ရှိနေတဲ့လူတွေကိုပေတုကသူ့ရဲ့ပုံမှန်ဟောပြောနေတဲ့ဘာသာစကားနဲ့ပဲသူပြောတော်ညာလဲပဲလူမျိုးမျိုးကသူ့ရဲ့ဘာသာစကားတီးတီးနဲ့အိန္ဒိယလူမျိုးကလည်းအိန္ဒိယစကားဟာလာအာရလူမျိုးကလည်းအာရစကားဟာလာပြီးတော့မှဂရိလူမျိုးကလည်းဂရိစကားယောမလူမျိုးကလည်းယောမဘာသာစကားနဲ့သူတို့အသီးသီးကြားကြတယ်ဆိုတဲ့အနေထားမျိုးကျွန်တော်တွေ့ရတယ်နော်ဒီနေရာမှာတမန်တော်ဝတ္ထုခန်းကြီး51လောက်ကိုကျွန်တော်တို့ကြည့်တဲ့ခါမှာတဲ့အဲ့မှာတမန်တော်ရှင်ပေတရုရဲ့ဟောပြောခြင်းကိုကြားတဲ့ခါမှာတဲ့ထိုစကားကိုတဲ့အသည့်နှလုံးသွင်းမိသောသူတို့သည်ဗတ္တိဇံကိုခံ၍ထိုနေ့၌ရေထွက်အားဖြင့်3000မြလောက်သောသူတို့သည်အသင်းဝင်ကြတယ်ထိုသူများသည်တမန်တော်တို့၏ဆုံးမဩဝါဒကိုခံခြင်းအပေါင်းသင်ဖွဲ့ခြင်းမုတ်ကိုဖဲ့ခြင်းပတ္ထနာပြုခြင်းတို့ကိုအမြဲဆောင်ရွက်၍နေကြ၏လူပေါင်းတို့သည်ကြောက်နာခြင်းရှိသည်ဖြစ်၍တမန်တော်တို့သည်အများစွာသောနမိတ်လက္ခဏာအောင်းဝယ်သောအမှုတို့ကိုပြုကြ၏ယုံကြည်သောသူအပေါင်းတို့သည်သုတဝေးသည်နေကြသဖြင့်မိမိတို့၌ရှိသမျှတို့ကိုဆက်ဆံ၍သုံးဆောင်ကြ၏မိမိတို့ဥစ္စာပစ္စည်းကိုရောင်းပြီးလျှင်လူများဆင်းရဲသည့်အတိုင်းအသီးသီးတို့အားဝေငှခြင်းကိုပြုကြ၏ထိုသူတို့သည်လည်းဗိမာန်တော်၌နေ့တိုင်းအစဉ်တညီညွတ်တည်နေ၍ကိုယ်အိမ်၌မုတ်ကိုဖဲ့လျက်ကြည်ဖြူရှင်လန်းသောစိတ်နှင့်အစာဟာရကိုသုံးဆောင်ကြ၏ဘုရားခင်ကိုလည်းချီးမွမ်း၍လူပေါင်းတို့ရှိမှမျက်နာပွေလန်းခြင်းခွေးကိုရကြ၏ကဲတင်ခြင်းတို့ရောက်တော်သူတို့သည်လည်းနေ့စဉ်မပြတ်သခင်ဘုရားသည်သင်းဝင်စေတော်မူ၏ဆိုတဲ့အနေအထားမျိုးတွေ့ရတယ်။နော်အောင်းဝေရာသူတို့ရဲ့unity ဖြစ်ချင်းရဲ့နောက်ွယ်ကနောက်ဆက်တွဲပြောင်းလဲခြင်းတကွချိန်သွားတယ်နော်အသင်းတော်စတင်သွားတယ်နော်ဒီနေ့ကျွန်တော်တို့ရဲ့ယုံကြည်သူများရဲ့ဒီနေ့ unity ဖြစ်ချင်းရဲ့နောက်ွယ်မှာဒီနေ့အသင်းတော်ယုံကြည်သူတွေချိန်သွားတယ်နော်သူတို့ရဲ့စိတ်တဘောထားတွေသူတို့ရဲ့ဇာတိတဘောတရားတွေနော်ပျောက်ပြီးတော့မှတကယ်ပဲဝိညာဉ်တော်ကိုယူခင်ယေရှုကိုယူတင်ဝတ်ဆောင်ခြင်းဝိညာဉ်တော်ကိုယူတင်ဝတ်ဆောင်ခြင်းနဲ့တကွာသူတို့ရဲ့တက်တာတွေပြောင်းလဲသွားတဲ့ခါမှာဟလာဇာတိအရာတွေမရှိတော့တဲ့သူတို့ရဲ့အသက်ရှင်ခြင်းကိုဒီနေရာမှာအပြင်ကမယုံကြည်သူတွေကမြင်ပြီးတော့မှကြောက်လာကြတယ်ထိတ်လန့်ကြတယ်ဘာကြောက်လဲသူတို့ဟာနမိတ်လက္ခဏာတွေပြတယ်အောင်းပွေဟောပြောတယ်နော်သူတို့ရဲ့လွတ်ဆောင်ခြင်းတွေကတကူပါတဲ့ခါမှာတကယ်ပဲပြောင်းလဲတယ်ဆိုတော့တွေ့ရတယ်ချက်တော့ဒီနေ့ယုံကြည်သူများဒီနေ့ကျွန်တော်တို့ရဲ့အသင်းတော်မှာရှိတဲ့ယုံကြည်သူများဒီသဘောတရားရှိဖို့ရန်အတွက်အများကြီးပဲလိုအပ်တယ်ဆိုတာကိုဖော်ပြခြင်းပါတယ်နော်ပြီးတော့မှတဲ့တလုံးတစ်ဝကြီးဖြစ်ခြင်းကဘာကိုဖြစ်စီလဲဆိုရင်ဗိမာန်တော်တစ်ခုနော်ဗိမာန်တော်တစ်ခုကိုတိဆောက်ခြင်းသဘောမျိုးလည်းပဲဖြစ်တယ်တဲ့နော်ဒီသဘောတရားမျိုးကိုကောရိန္သုဩဝါဒစာပထမဆောင်ခန်းကြီး3ကောရိန္သုဩဝါဒစာပထမဆောင်ခန်းကြီး3ငယ်16ကနေ19ထဲမှာပေါ်ပြတဲ့ကျမ်းစကားအဖြစ်ကျွန်တော်တို့အတူတကွ
နားဆောင်ကြည့်အောင်16ကနေ19ဖြစ်ပါတယ်သင်တို့သည်ဖျားခင်ဤဗိမာန်တော်ဖြစ်ကြသည်ကို၎င်းဖျားခင်ဤဝိညာဉ်တော်သည်သင်တို့ထဲ၌ကျင်းဝတ်တော်မူသည်ကို၎င်းမသိကြသလားအကျဉ်သူသည်ဖျားခင်ဤဗိမာန်တော်ကိုဖျက်ဆီးထိုသူကိုဖျားခင်ဖျက်ဆီးတော်မူမည်ဖျားခင်ဤဗိမာန်ဖျားခင်ဤဗိမာန်တော်သည်တတ်ရှင်ရာဤသင်တို့သည်လည်းထိုဗိမာန်တော်ဖြစ်ကြ၏ဒီနေ့ယုံကြည်သူများရဲ့တတ်တာထဲမှာဒီနေ့ကျွန်တော်တို့ဟာဖျားခင်ရဲ့ဗိမာန်တော်ထဲမှာရှိတဲ့เนาะအရာတွေဖြစ်တယ်သင်တို့သည်ဖျားခင်ရဲ့ဗိမာန်တော်ဖြစ်တယ်ကျွန်တော်တို့ဟာဖျားရဲ့ဗိမာန်တော်ဖြစ်တယ်เนาะဒီနေ့ကျွန်တော်တို့ရဲ့နှလုံးသားဟာဖျားခင်ခြင်းဝတ်တဲ့ဗိမာန်တော်ဖြစ်တယ်အကြောက်ပဲဒီနေ့ဒီဖျားခင်ချိန်ဝတ်တဲ့ဗိမာန်တော်ကိုကျွန်တော်တို့မသရှင်းစေတဲ့အရာတွေကျွန်တော်တို့တွင်းမလားเนาะဒီမသရှင်းစေတဲ့အရာစိတ်ကူးတွေเนาะမကောင်းတဲ့စားတောက်ခြင်းတွေမကောင်းတဲ့တွေးတောကြံစီခြင်းတွေเนาะမကောင်းတဲ့လှုပ်ဆောင်ခြင်းတွေကျွန်တော်တို့လှုပ်ဆောင်နေခြင်းကဒီဗိမာန်တော်ကိုဖျက်ဆီးနေခြင်းပဲဖြစ်တယ်ဆိုတာကိုဒီကျမ်းစကားကဖော်ပြပါတယ်ပြီးတော့မှတလုံးတဝါးဒီဖြစ်ခြင်းကိုလည်းပဲခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့နော်ပုံဆောင်ခြင်းနေနဲ့လည်းပေါ်ပြတယ်နော်တမန်တော်ရှင်ပေါ်လူကတော့ယောမအောရာစခန်းကြီး7ယောမအောရာစခန်းကြီး7ငယ်လေးကနေ8ထဲမှာပေါ်ပြတဲ့အကြောင်းအရာလေးကိုကျွန်တော်တို့နားထောင်ကြည့်ရအောင်ယောမအောရာစခန်းကြီး14 7ငယ်လေးကနေ8ဥပမာကကိုတခု၌အင်္ဂါအများရှိသည်ဖြစ်၍ထိုအင်္ဂါအများသည့်ဆောင်ရွက်เสียအမှုတစ်ခုဒီမရှိတကယ်သို့ထို့အတူအများဖြစ်သောငါတို့သည်ခရစ်တော်၌တကိုယ်ဤဖြစ်၍အသီးသီးအင်္ဂါခြင်းဖြစ်ကြ၏ထို့သောပေးတော်မူသောကျေးဇူးတော်အတိုင်းငါတို့သည်အသီးသီးပြားပြားသောဆုများကိုခံရသည်ဖြစ်၍ပျော်ဖက်ရာရှိလျင်ယုံကြည်ခြင်းဤပမာဏရသည့်အတိုင်းပရောဖက်ပြုကြကုန်အားဓမ္မဆရာဆရာအရာရှိလျင်ဓမ္မဆရာ၏အမှုကိုဆောင်ရွက်ကြကုန်အားဆုံးမအဝါဒပေးသောသူသည်ထိုမှုကိုဆောင်ရွက်စေနှိုးစော်သွေးဆောင်သောသူသည်ထိုမှုကိုဆောင်ရွက်စေအစိုကျဲဝေငှသောသူသည်လစ်လူသောစိတ်နှင့်ဝေငှစေအုတ်ချုပ်သောသူသည်လည်းလုံလဝရိယနှင့်အုတ်ချုပ်စေမာဇတနာခြင်းမှုကိုပြုသောသူသည်လည်းစေတနာစိတ်နှင့်ပြုစေနော်ဒီနေ့ဘုရားခင်ပေးထားတဲ့ဆုကျေးဇူးတွေတယောက်နဲ့တယောက်မတူကြဘူးတချို့မှာတမန်တော်အရာတချို့မှာသင်အုပ်အရာတချို့မှာဆရာအရာတချို့မှာဧဝံဂေလိစသည်ဖြင့်နော်မတူညီတဲ့ဆုကျေးဇူးအသီးသီးနဲ့တကွာတချို့ကဆုံးမအော်ဒါပေးဖို့တချို့ကအအုပ်ချုပ်နေရမှာနော်တချို့ကတကယ်ပဲကိုယ်မှာခံစားရှိတဲ့ကောင်းချီးမင်္ဂလာကိုသူတစ်ပါးကိုမဆပေးလူကူညီတဲ့နေရာခန္ဓာမျိုးမှာဘုရားရှင်ကပုံစံမျိုးမျိုးနဲ့ကျွန်တော်တွေကိုအသုံးပြုတဲ့အပေါ်မှာဒီနေ့ကျွန်တော်တို့ဘယ်သူမှဝါကြွားစရာမရှိဘူးနော်အသင်းတော်မှာအကြီးဆုံးကသင်အုပ်ဆရာလို့မပြောနဲ့နော်သင်အုပ်ဆရာလည်းပဲဒီနေ့အသင်းတော်မှာဟုတ်လားခန္ဓာကိုယ်စိတ်ပိုင်းတစ်ခုပဲဖြစ်တယ်တကယ်ပဲเนาะတူရင်းကြီးကဘာလို့လဲခရစ်တော်ပဲเนาะကျွန်တော်တို့အသင်းတော်ရဲ့ဥကောင်းကခရစ်တော်ဖြစ်တယ်လို့တူရင်းကြီးကလည်းပဲခရစ်တော်ပဲဖြစ်ရမယ်เนาะသင်အုပ်ဆရာကခုနကခန္ဓာကိုယ်အစိတ်ပိုင်းတည်းကအစိတ်ပိုင်းလေးတစ်ခုပဲဖြစ်ရမယ်เนาะဘယ်သူမှဝါကြွားစရာမရှိဘူးเนาะကျွန်တော်တို့ခရစ်တစ်ပေးရင်လည်းပဲကျွန်တော်တို့ခရစ်တော်ကိုပဲကျွန်တော်တို့ခရစ်တစ်ပေးဖို့လိုတယ်ဆိုတာကိုဒီနေ့အထူးတကွနားလေဘူးလိုအပ်တယ်ဆက်လက်ပြီးတော့မှတလုံးတဝဖြစ်ခြင်းရဲ့အရေးကြီးခြင်းကိုကျွန်တော်တို့အတူတူဝလေ့လာကြည့်အောင်တလုံးတဝဒီဖြစ်ခြင်းကတကယ်ပဲအရေးကြီးသလားเนาะကျွန်တော်တို့အတွက်တကယ်ပဲအရေးကြီးသလားเนาะဒီအကြောင်းအရာကအရေးကြီးတယ်ဆိုတာကိုเนาะဆာလန်ဆရာကတွေ့မြင်တဲ့အတွက်တလုံးတဝဒီဖြစ်ခြင်းနဲ့ပတ်သက်တဲ့ကျမ်းစာလေးတစ်ပိုက်ကိုသူဖော်ပြခဲ့တယ်เนาะအဲကျမ်းစာလေးကတော့နော်133ခုမြောက်သောဆံလံပိုက်ငယ်1ကနေ3ဖြစ်ပါတယ်နော်133ခုမြောက်သောဆံလံပိုက်ငယ်1ကနေ3ဖြစ်တယ်နော်အတူတကွနားထောင်ကြည့်ရအောင်ညီကိုတို့သည်သဘောတူလျက်ပေါင်းဖော်ကြသည့်အရာမှာအလွန်ကောင်းပြီအလွန်တည်တယ်လျှောက်ပတ်ပြီအာယုံဤခေါင်းပေါ်မှာလောင်းလျက်သူဤမုတ်စိတ်သို့စီး၍လယ်စွတ်တိုင်အောင်ကြာတော်နာသာစီကဲ့သို့ဖြစ်၏ဟေရမုန်တောင်နှင့်ဇီအုန်တောင်ယောဘတို့ကြာတော့နှင်းခဲ့တော့ဖြစ်၏ထို့သောနေကြတော့အရ၌ထာဝရဘုရားသည်အစဉ်အမြဲအသက်ရှင်ခြင်းခွင့်တည်ဟုသောကောင်းကြီးမင်္ဂလာကိုစီရင်စေတော်မူ၏တဲ့။နောက်ဒီနေရာမှာဆာလံဆရာကကျွန်တော်တို့ညီကိုချင်း
သဘောတူတော့မှပေါင်းဖော်တဲ့အရာဟာအလွန်ကောင်းတယ်လို့ပြောလာပါတယ်။နော်။ဘာကြောင့်ဒီလိုမျိုးပြောရလဲ။နော်။ဒီနေ့ခရစ်တော်နဲ့ယူလာလူမရှိ၊ဟေလတမရှိ၊ဂျူးမရှိ၊လူလူမရှိ၊ယောက်ျားမရှိ၊မိန်းမမရှိလို့ဟလာပြောလာပြီ။ဒီချိန်တုန်းကဓမ္မဟောင်းမှာတော့ဟလာငါတို့ယူလာလူတွေပဲအကောင်းဆုံးအမြတ်ဆုံးကျန်တဲ့လူမျိုးတွေကိုဟာလူလို့မထင်ခဲ့တဲ့အခြေအနေနဲ့တကွဒီနေ့အသက်ရှင်ခဲ့တဲ့နော်ခွဲခြားဆက်ဆံခဲ့တဲ့ဟာမျိုးခရစ်တော်နော်ကဘာကတိုင်းပေါ်မှာအသေးခံပြီးတော့မှရှင်မြန်ထမြောက်ပြီးတဲ့အချိန်ကာလကစပြီးဒီຢာတွေပျောက်သွားပြီနော်ဘယ်သူမှဝါကြွားစရာမရှိဘူးနော်အဲ့တော့ပဲညီကိုချင်းသဘောတူတော့မှဟလာပေါင်းဖော်လို့ရတယ်လူမျိုးချင်းခွဲခြားစရာမလိုတော့ဘူးနော်ငါတို့ဟာခရစ်တော်နဲ့ညီကိုတွေဖြစ်တယ်ငါတို့တွေအတူတူကပေါင်းစည်းကြမယ်ငါတို့တွေခိုင်ခဏခွဲကစားနေလို့မဖြစ်တော့ဘူးเนาะခိုင်ခဏချင်းခါကြိုင်ငါခိုင်ခဏပဲမှန်တယ်ဟလာသူခိုင်ခဏမှားတယ်ခါလီကြိုင်ကျွန်တော်တို့ပြောနေတယ်เนาะ तू ဘာသူပဲမှန်တယ်ငါလို့တာပဲမှန်တယ်ဆိုတော့ပြောနေကြတယ်ဒီနေ့ဘယ်သူအမှန်ဆုံးလဲဘယ်သူအကောင်းဆုံးလဲเนาะဘယ်လူသားကမှမပြည့်စုံဘူးเนาะဘယ်မှုတော်ဆောင်ကမှမပြည့်စုံဘယ်ဓမ္မကတိကမှမပြည့်စုံဘူးအလုံးလူအချက်တွေရှိတယ်ဒါကြောင့်ပဲယောမဩရစာထဲမှာဘယ်သူတယောက်မှမပြည့်စုံဘူးအလုံးကလမ်းလွဲတယ်လို့ပြောထားဖြစ်ပါတယ်ဒါပေမဲ့ဒီနေ့ခရစ်တော်ကြောင့်ကျွန်တော်တို့ပြန်ပြီးတော့မှကျွန်တော်တို့လူသစ်ဖြစ်လာတဲ့အခါမှာနော်ဒီနေ့သဘောတူပြီးတော့မှပေါင်းဖော်နိုင်ရမှာဖြစ်ပါတယ်နော်အဲ့လိုမျိုးပေါင်းဖော်ခြင်းကဖျားရှင်ရှိမှကောင်းမြတ်တဲ့အရာဖြစ်တယ်အကြောင်းလေတခေရှုကိုယ်တိုင်လည်းပဲဒီနေ့အစ်စ်တမ်းမခွဲကြဘဲနဲ့ဆင်းလာတဲ့ခါမှာဟိုးငယ်ဆုံးလူတွေလုံးဝဟာလာလူလို့မထင်ထားတဲ့သိုးရင်းတွေကိုစီကိုအရင်သွားတယ်။နော်ခရစ်တော်ရဲ့ငွေဖွားခြင်းအကြောင်းအရာကိုသိုးရင်းတွေစီကိုအရင်သွားပြီးတော့မှသတင်းပေးတယ်ဆိုတာကိုတွေ့ရတယ်။နော်နှိတ်ကြစွာနဲ့ထားခဲ့တဲ့လူတွေကိုလူရမဝင်ဝင်မဲနဲ့လူတွေစုပယ်ထားခြင်းခံရတဲ့နော်သိုးရင်းတွေတကယ်ပဲခရစ်တော်ကိုပမာဦးစွာဖူးမြော်ခွေရရှိတယ်เนาะဒီနေ့တကယ်ပဲဒီဖျားကိုကိုးကွယ်တဲ့ကျွန်တော်တို့အသီးသီးဟာကျွန်တော်တို့တကယ်ပဲကောင်းမြတ်တဲ့ဖျားခင်ရှိမှအတူတကွသဘောတူပြီးတော့မှပေါင်းဖော်ဖို့လိုအပ်တယ်ဆိုတာကိုဖော်ပြခြင်း ਨੇ အပြီးတော့မှဒီမှာအာယုံဤခေါင်းပေါ်မှာလောင်းလျက်သူဤမုတ်ဆိတ်သို့စီးပြီးလယ်စွတ်တိုင်အောင်ကြာတော့နာသာစီကဲ့သို့ဖြစ်တယ်เนาะဒီညမှာနာသာစီဆိုတဲ့ဟာကဘာကိုညွှန်းညွှန်းလဲဆိုတော့မှခရစ်တော်ကိုယူတင်ဝတ်ဆောင်ခြင်းကိုနော်ပုံဆောင်ပါလေနော်ခရစ်တော်ကိုယူတင်ဝတ်ဆောင်လိုက်တဲ့အသက်တာနော်ကျွန်တော်တို့ရဲ့အထင်းမှာခရစ်တော်ရဲ့တံတန်ပဲဖြစ်ရမယ်နော်ခရစ်တော်ရဲ့စကားတွေပဲကျွန်တော်စီကနေထွက်ရမယ်နော်ခရစ်တော်ရဲ့အသက်တာမျိုးကိုကျွန်တော်တို့ရဲ့အသက်တာထဲမှာတွေ့မြင်ရမှာဖြစ်ပါတယ်ဒါကြောင့်ဒါမှသာလင်ဟလာခုနကနတ်သားစီနဲ့တူတဲ့အရာကျွန်တော်တို့နော်ပုံမှာရှိနေမှာဖြစ်ပါတယ်ပြီးတော့မှဒီမှာဟေဒမုန်တောင်နဲ့ဇေအောင်တောင်ပေါ်ရိုးမှာကြာတော့နှင်းကဲ့သို့ဖြစ်တယ်နော်ဒါကတော့နော်ဘာကိုပြောလဲခရစ်တော်ကိုရရှိသွားတဲ့ဒါနဲ့ကြိုင်နဲ့သေးပဲဘာလဲဆိုရင်ဝိညာဉ်တော်ရဲ့ဗက်ပတိစမ်ကိုတခါတည်းတချို့တွေရဲ့တတတာထဲမှာဒါရိုက်ခံယူပြီးသားဖြစ်သွားပြီးတော့မှနော်သူ့ရဲ့တတတာထဲမှာဝိညာဉ်တော်အသီးပွေတွေတလုံးပြီးတလုံးတစ်ခုပြီးတစ်ခုပေါ်လာခြင်းနဲ့တူဟလာဝိညာဉ်တော်ရဲ့အသီးပွေသူစီကနေတွေ့မြင်ရမယ်ခံစားရမယ်ဆိုတဲ့အနေထားဒါကြောင့်ပင်နော်ဖျားခင်ရဲ့လူတို့အားတဲ့အသီးများစွာတီးတဲ့သူတွေဖြစ်လာတယ်။ဘာအသီးလဲဝိညာဉ်အသီးတွေဖြစ်တယ်။နော်ပြီးတော့မှတလုံးတစ်ဝါးကြီးဖြစ်ခြင်းရဲ့နောက်ွယ်ထဲမှာတဲ့ဘာလဲဆိုရင်အောင်မြင်မှုရှိရန်အတွက်စိန်ခေါ်ခြင်းတွေရှိတယ်တလုံးတဝါဒီဖြစ်ချင်းရောက်လာဖို့ရန်အတွက်เนาะအောင်မြင်ခြင်းတွေရှိဖို့ရန်အတွက်စိန်ခေါ်ချက်တွေရှိတယ်ဒီနေ့เนาะကဘာပေါ်မှာအောင်မြင်နေတဲ့ပုဂ္ဂိုလ်ရဲ့တတ္တာကျွန်တော်တို့ကြည့်လိုက်ပါဒါပေမဲ့သူတို့ထဲမှာစိန်ခေါ်ချက်တွေတစ်ခုပြီးတစ်ခုဖြတ်တန်းခဲ့ရတယ်เนาะအမေရိကန်သမ္မတအများကြီးထဲကမှတယောက်ကြောင်းပြောခြင်းတယ်เนาะဒီပုဂ္ဂိုလ်ကငယ်စဉ်ထဲကစပြီးတော့မှသူစ조사အထောက်ခဲ့တယ်သူသူရဲ့ကြဆုံးခြင်းတွေကခဏခဏကြဆုံးခြင်းနဲ့ကြုံခဲ့တယ်အသက်50ကျော်60နီးနီးလောက်ကြမှသူဟာ
တမျိုးတစ်ပုံနဲ့ဘုရားခင်ပြင်ဆင်ပေးခြင်းအဖြစ်အမေရိကန်နိုင်ငံရဲ့သမ္မတဖြစ်လာတယ်။နော်သူကတော့အာဗရာဟံလင်ကွန်နဲ့နော်သူ့ရဲ့တက်တာထဲမှာကြည့်လိုက်ကြာဆုံးခြင်းတွေအများကြီးရှိခဲ့တယ်။ဒါပေမဲ့အဲ့ဒီကြာဆုံးခြင်းရဲ့နောက်ပွဲမှာအောင်မြင်မှုရရှိဖို့အတွက်စိန်ခေါ်ချက်တွေဖြစ်နေတယ်ကွာ။ဆက်ပြီးတော့မှအာမလျှော့ပဲနဲ့ခရစ်တော်ကိုအားပြုပြီးတော့မှခရစ်တော်ရဲ့သမ္မတတရားနဲ့သူသွားခဲ့တယ်။ဒါကြောင့်ပဲသူ့ရဲ့တက်တာမှာအောင်မြင်ခြင်းတွေတွေ့လာတယ်။ဟုတ်လား။အခုဆိုရင်ကျွန်တော်တို့နော်ဆိုတော့ဂုံပြုတ်ချင်းခံရတဲ့နော်ဆောက်တကူသားမှာရှိတဲ့တမနာခေါင်းလေးလုံးထဲမှာသူ့ရဲ့ခေါင်းတစ်လုံးလည်းပါတော့ကျွန်တော်တွေ့ရတယ်။ဘာကြောင့်လဲ။တကယ်ပဲအောင်မြင်မှုရှိတဲ့ကူစိန်ခေါ်ချက်တွေအများကြီးကိုဖြတ်တန်းခဲ့လို့ဖြစ်တယ်။ချစ်တော်ဒီနေ့ကျွန်တော်တို့ယုံကြည်သူများတစ်လုံးတစ်ဝဖြစ်ချင်းအရေးကြီးတယ်ဆိုတော့ဖော်ပြခြင်းနဲ့ဒီနေရာမှာတမန်ကျမ်းစာထဲမှာဥပမာတွေအများကြီးပဲရှိပါတယ်။နော်ဒီဥပမာတွေအများကြီးထည့်ရမှာနော်မဟောင်းထဲကဥမာလေးတစ်ခုကိုပဲကျွန်တော်ဖော်ပြခြင်းနဲ့ယောရှုမတ်စာခန်းကြီး6ထဲမှာဖော်ပြထားတဲ့အကြောင်းအရာလေးဖြစ်ပါတယ်။နော်ဒီအကြောင်းအရာလေးတွေကိုလည်းကျွန်တော်တို့မကြားကျွန်တော်တို့ကြားဖို့နေတာဖြစ်ပါတယ်။ယောရှုမတ်စာခန်းကြီး6ထဲမှာဖော်ပြတဲ့အကြောင်းအရာလေးနော်ဒီထဲမှာကြည့်တဲ့အခါမှာဣတိလလူမျိုးတွေကယေရီခေါမြို့ကိုဝိုင်းရံပြီးတော့မှတိုက်ခိုက်ဖို့အတွက်ပြင်ဆင်ခြင်းကိုတွေ့ရတယ်။ဟောယောရှုသူတမန်တော်ကြီးမောရှိနဲ့သူတကွာတွဲပြီးတော့မှလှုပ်လှုပ်ခဲ့တဲ့ခါမှာမောရှိရဲ့ဥဆောင်ခြင်းနဲ့တကွာအဂရုပြည်ကနေထွက်လာတဲ့ခါမှာနော်ခါနန်ပြည်ကိုဝင်စားဖို့ရန်တွေ့နော်လူမျိုး12မျိုးတည်းကเนาะပုပ်ကူတယောက်တယောက်စီကိုရွေးချယ်ပြီးတော့မှတချို့လွတ်ခဲ့တယ်။ဒါပေမဲ့အဲ့ဒီတချို့တည်းကဆက်ရောက်တော့ပုပ်ကူကလူတွေခွန်အားရမဲ့စကားမျိုးမပြောဘဲနဲ့လူတွေစိတ်ဓာတ်ကျစီမဲ့တရင်စကားကိုလာပြီးတော့မှပြန်ပြောကြတယ်။ဒါပေမဲ့ယောရှုနဲ့ကာလက်ဆိုတဲ့ပုပ်ကူနှစ်ယောက်ကတော့ငါတို့တိုက်ရင်နိုင်ကိုနိုင်ရမယ်။ဘာဖြစ်လဲဆိုတော့ငါတို့နဲ့အတူရှိတဲ့သူကတာမန်ပုဂ္ဂိုလ်မဟုတ်ဘူးထာဝရဘုရားဖြစ်တယ်အလုံးစုံကိုပေးပိုင်တဲ့အရှင်ဖြစ်တယ်ငါတို့နိုင်ကိုနိုင်ရမယ်ဆိုတဲ့စကားကိုပြောလာတဲ့ယောရှုနဲ့ကာလက်ကိုလူအပေါင်းကခဲနဲ့ပြစ်ဖို့ရန်အတွက်အားထုတ်တယ်လို့ကျွန်တော်တို့နော်တောလေကကြံခါကြီး73 74မှာဖတ်ကြည့်မှာဆိုတွေ့ရတယ်ယောရှုကအဲ့ဒီဒါရကကိုအဲ့ဒီသင်္ကန်းစာကိုကြည့်ပြီးတော့မှသူ့အချိန်မှာကြတော့စနေရောက်မရွေးတော့ဘူး။နှစ်ယောက်ကိုပဲရွေးတယ်။တရှိုးနှစ်ယောက်ကိုပဲရွေးတော့မှအဲ့ဒီရှိုးနှစ်ယောက်နဲ့အခုနော်ယေရီခေါမြို့ကိုတိမ့်ပိုက်ဖို့ရန်အတွက်ပြင်ဆင်တယ်။နော်ယေရီခေါမြို့ထဲမှာနော်သူတို့ကိုကူညီနိုင်မဲ့ပုဂ္ဂိုလ်ရှာတဲ့ခါမှာနောက်ဆုံးမှတကယ်ပဲနော်ယာခတ်ဆိုတဲ့နော်ပြည်တစားမျိုးသမီးယာခတ်မိသားစုနဲ့သွားပြီးတော့တွေ့ပြီးတော့မှအပေးယူလုပ်ချင်တဲ့သူဒီမြို့ကိုတိမ့်ပိုက်တဲ့ခါမှာသူတို့ကိုကူညီဖို့ရန်အတွက်ဒီမိသားစုရဲ့အကူအညီအဖြစ်ဒီမြို့ကိုဝင်ဖို့ရန်အတွက်အချီလေးခွေလေးသူရရှိခဲ့။နော်ဒီမြို့ကိုဝင်တိမ့်ပိုက်ဖို့ရန်အတွက်ဘုရားခင်ပြောတဲ့အတိုင်းပဲသူတို့တွေကမြို့ကို6ပတ်နော်တရက်မှတစ်ပတ်လှည့်ပြီးတော့မှပြန်ရတယ်။ဒါပေမဲ့အဲ့မြို့လှည့်ပတ်တဲ့ခါတိုင်းမှာနော်အဲ့ဒီသူတို့ရှိရနေတော့မှတဘိုးခရမဟုတ်တဲ့နော်ယူဘီလာတဘုတ်ခရာမှောက်တဲ့လူ9ယောက်နဲ့ယေပရောဟိတ်9ပါးပြီးတော့မှအဲ့ဒီဖျားခင်ရဲ့ဗတိညင်တက်တာတော်ကိုထမ်းပြီးတော့မှ6ရက်မြောက်တဲ့နေ့တိတရက်တစ်ချိန်ပတ်တယ်ဒါပေမဲ့တယောက်မှလုံးဝစကားမပြောနဲ့လို့ပြောရတဲ့အတိုင်းပဲလူတွေအများကြီးဒီမြို့ကိုပတ်နေတော်ညာလေးပဲပါးစပ်ပိတ်ပြီးတော့မှတခုံးမှစကားမပြောဘူးဟေးမိမိမနေကောင်းလားမင်းသားတွေရောအချင်းတွေဘယ်လိုလဲမင်းဘာနဲ့စားပြီးလဲဘယ်သူမှဘာမှတခုံးမပြောဘူးတဲ့နော်လူတွေကနော်မြို့ကိုပတ်တဲ့ခါမှာဖျားခင်ပြောတဲ့စကားဖျားခင်ရဲ့ရွေးချွေထားတဲ့ဟာလာခေါင်းဆောင်ဖြစ်တဲ့ယောရှုရဲ့မှားတဲ့စကားအတိုင်းပဲတိတ်ဆိတ်စွာနဲ့6ရက်တိတိပြည့်တဲ့အထိသူတို့မြို့ကိုပတ်တယ်ခုနှစ်ပြည့်သောနေ့မှာကြတော့မှမြို့ကိုခုနှစ်ပတ်ပတ်တယ်နော်ခုနှစ်ပတ်ပြည့်တဲ့အချိန်မှာတကယ်ပဲဖျားရှင်နော်သူတို့ဖျားရှင်အားဖြင့်သူတို့ရဲ့ခေါင်းဆောင်မှားထားတဲ့အတိုင်းပဲတဘိုးခရကိုမှုတ်ပြီးတော့မှကြွေးကြော်ခြင်းအမှုကိုပြုဖို့ရန်အတွက်ပြောတဲ့ခါမှာ
ရေပဲအောင်ဘွေရတလောက်ကြီးမားတဲ့တတိုင်းကြီးနော်ယေရီခေါမြို့ရဲ့တတိုင်းကြီးကဘယ်လောက်ထိကြီးမားလဲဆိုရင်ဟာလာမြင်းလဲနှစီးရှင်ပြီးတော့မှမောင်းလို့ရတဲ့အနေထားမျိုးကျယ်ဝန်းတဲ့ဒုတဲ့ကြီးမားတဲ့ဒီအုပ်မြို့ရိုးကြီးဟာနော်ဖျားရဲ့လူမျိုးတော်တွေရဲ့နော်တပိုးမှုတ်ချင်းနဲ့တကွာတန်ပြန်ကြွေးကြော်ခြင်းနဲ့တူနော်သူတို့တွေရဲ့ဒီညမှာဓမ္မပညာရှင်တချို့ရဲ့အတိတ်ပဲဖွင့်ဆိုချက်ရသူတို့တွေကခေါင်းကမြို့ကိုခုနှစ်ဖက်ပတ်တဲ့ချိန်မှာရောပထမ6ဖက်ပတ်တဲ့ချိန်မှာရောသူတို့ဟာတဲ့သူတို့ရဲ့ခြေဖနောက်ကိုစောက်ပြီးတော့မှတဲ့ဒီမြေကြီးကိုတုံခါသွားအောင်သူတို့တွေလှုပ်ကြတယ်ဒါပေမဲ့သူတို့ရဲ့စောက်သူတို့ရဲ့ခြေထောက်နဲ့စောက်ခြင်းကဘယ်လောက်ထိအားရှိမလဲဒါပေမဲ့ဖျားကသူတို့အထဲမှာရှိသွားတဲ့ခါမှာသူတို့ရဲ့ခြေထောက်နဲ့စောက်ပြီးတော့မှဒီမြို့ကိုပတ်နေတဲ့ချိန်မှာပဲတဲ့ဒီတိုင်းကြီးကတုံလှုပ်ဖို့ပြိုလဲသွားဖို့ရန်အတွက်ဖျားခင်ပြင်ဆင်ပေးနေခြင်းဖြစ်တယ်လို့တချို့ချို့တော့ဟလာဓမ္မပညာရှင်တွေကအတိတ်ပဲဖွင့်ဆိုတယ်။နော်ခုနှစ်ချိန်ပတ်တဲ့ချိန်မှာညီကြီးကသူတို့ဒီတုံလှုပ်နေပြီ။သူတို့ရဲ့တဘိုးခရာမဟုတ်ခြင်းနဲ့တကသူတို့ရဲ့ကြွေးကြော်ခြင်းနဲ့တူအော်ဟစ်လိုက်တဲ့ခါမှာတပြိုင်တည်းပဲကြီးမားတဲ့ဒီအုတ်နိုင်ရန်မြို့ယိုကြီးဟာတိုင်းဆိုတော့မှညီကြီးပေါ်မှာပုံချပြီးတော့မှလဲကျသွားပြီးတော့မှဒီဣတိလလူမျိုးနဲ့စစ်တီတော်များအသီးသီးဟာမြို့ထဲကိုတကားမရှိဓာမရှိဝင်ရောက်ပြီးတော့မှမြို့ထဲမှာရှိတဲ့လူအလုံးကိုတုတ်တင်ပယ်ရှင်းနိုင်ခဲ့တယ်။အောင်းနိုင်ခဲ့တယ်ဆိုတာကိုတွေ့ရတယ်။ဒီညမှာပါလေ unity စီလုံးချင်းတလုံးတဝတိဖြစ်ချင်းသဘောတရားကိုကျွန်တော်တွေ့ရတယ်။စစ်တော်ဓမ္မမီးဆွေများဒီနေ့ကျွန်တော်ရဲ့အသင်းတော်ကျွန်တော်ရဲ့အဖွဲ့အစည်းဒီနေ့ခရစ်တော်ကိုယုံကြည်တဲ့ကျွန်တော်ရဲ့တက်တာထဲမှာ unity ဖြစ်ချင်းကအရေးကြီးတယ်။ကျွန်တော်ရဲ့အသင်းတော်ဆက်လက်ပြီးတော့မှယက်တီချင်းကျွန်တော်ရဲ့အသင်းတော်ရဲ့လက်ရှိကြုံတွေ့နေရတဲ့ဒီခက်ခဲကြားထဲမှာဒီနေ့ကျွန်တော်တို့ unity ရှိဖို့လိုတယ်။ကျွန်တော်တို့စီလုံးဖို့လိုတယ်။ဒီနေ့အသင်းတော်ဒီဟုတော့ခန္ဓာကိုယ်ကဒီနေ့လူရဲ့ခန္ဓာကိုယ်နဲ့တူတယ်နော်။ခရစ်တော်ဒီဟုတော့ဥကောင်းရဲ့အောက်မှာပဲကျွန်တော်ဆက်ဆက်နေတဲ့ကျွန်တော်တို့ခန္ဓာကိုယ်စိတ်ပိုင်းတည်းကတဏှာကမလှုပ်ရှားပဲနဲ့ငြိမ်နေတယ်ဆိုရင်အဲ့ဒီနေရာမှာဟလာလှုပ်ရှားမှုမရှိတဲ့အတွက်ခန္ဓာကိုယ်ကပုံမှန်တိုင်းမဟုတ်ပဲနဲ့သေးသိမ့်နေမယ်ခြေထောက်ခြေစလုံးပဲသိမ့်နေတာဖြစ်ဖြစ်ဟလာလက်ပဲသိမ့်နေတာဖြစ်ဖြစ်ကြည့်လို့မကောင်းတော့ဘူးဘာလျှောက်လဲခန္ဓာကိုယ်အစိတ်ပိုင်းသေးသေးကသူ့နေရာနဲ့အတူကြစ်ကြစ်လက်လက်နဲ့တကယ်ပဲခိုင်မာကြက်ခိုင်တဲ့ပုံစံမျိုးဖြစ်ရမယ်ဒီနေ့ကျွန်တော်တို့ရဲ့အသင်းတော်ကလည်းပဲကြက်ခိုင်တဲ့ကျမ်းမာတဲ့အသင်းတော်ဖြစ်ဖို့ရန်အတွက်ဒီနေ့ကျွန်တော်တို့အသီးသီးအလုပ်လုပ်နေရမယ်ကိုရှုတော့အသီးသီးကနေတော့မှကျွန်တော်တို့အသက်ရှင်နေရမယ်ဆိုတော့ဒီနေ့ကျွန်တော်ဖော်ပြခြင်းတယ်ဒါကြောင့်ပဲဒီနေ့ဖျားရှင်ကကျွန်တော်တို့ရဲ့အလုပ်လုပ်ခြင်းကိုဖျားခင်စစ်ကြောမယ်နော်ဒီနေ့ကျွန်တော်တို့တလုံးတဝါဒီဖြစ်ခြင်းရဲ့အမှုတော်ထဲမှာကျွန်တော်တို့ပါဝင်နေသလားမဆိုင်သလိုအသင်းတော်ရဲ့အခုဝပြုတ်ခြင်းတွေထဲမှာအသင်းတော်ရဲ့လှုပ်ဆောင်နေခြင်းထဲမှာမဆိုင်လို့ကိုယ့်အနေကိုတီးကြားနေနေသလားနော်တမန်ကျမ်းသားတွေကဘယ်လိုပြောဟာလဲဆိုတော့ကြည့်ရအောင်နော်မမိအလုပ်ကိုမမိတို့စမ်းစစ်ပါတဲ့ဖျားခင်ဒီနေ့စစ်ကြောလိမ့်မယ်ဆိုတာကိုဖော်ပြထားတဲ့ကျမ်းစကားလေးရှိပါတယ်ကိုရိန္သုဩဝါဒစာပထမဆုံးခန်းကြီး3ကိုရိန္သုဩဝါဒစာပထမဆုံးခန်းကြီး3ငယ်တက်ကနေ15ထဲမှာပါတဲ့ကျမ်းစကားလေးကိုကျွန်တော်ဖတ်ချင်ပါတယ်ညီကိုတို့အထက်ကငါသည်ဝိညာဉ်လူတို့အားဟောပြောခဲ့သောတင်တို့အားဟောပြောရသောအခွင့်မရှိပဲဇာတိပဂတိလူတို့အား၎င်းခရစ်တော်၌သူငယ်ကလေးတို့အား၎င်းဟောပြောခဲ့သောဟောပြောရ၏ယခုတိုင်အောင်တင်တို့သည်ခဲပွေစားပွေကိုမကြေနိုင်သောကြောင့်ငါမကြွေးရနို့ကိုသာတိုက်ရ၏ယခုပင်လည်းသင်တို့သည်မကြေနိုင်ကြသည်ယခုပင်လည်းဇာတိပဂတိလူဖြစ်ကြသည်ဂုံပြိုင်ခြင်းရန်တွေ့ခြင်းအချင်းချင်းကွဲပြားခြင်းရှိသည်ဖြစ်၍သင်တို့သည်ဇာတိပဂတိလူဖြစ်ကြသည်မဟုတ်လော့လောကီထုံးစံအတိုင်းကြည့်ဆောင်ကြသည်မဟုတ်လော့တယောက်ကငါသည်ပေါလုတပည့်ဖြစ်၏ဟု၍၎င်းတယောက်ကငါသည်အာပေါလုတပည့်ဖြစ်၏ဟု၍၎င်းအသီးသည်ပြောကြလင်ဇာတိပဂတိလူဖြစ်ကြသည်မဟုတ်လော့ပေါလုကအဘယ်သူနည်းအာပေါလုကအဘယ်သူနည်းအခြားသောသူမဟုတ်ထာဝရဖျားသည်အသီးသီးတို့အားအခွင့်ပေးသနာတော်မူသည်နှင့်အညီသင်တို့ကိုယုံကြည်ခြင်းသို့ရောက်စေသောဓမ္မဆရာပေသည်ငါသည်စိုက်ပျိုးသောသူအာပေါလုသည်ရေလောင်းသောသူဖြစ်၏အပင်ကိုကြီးပွားစေသောသူကဖျားသခင်ပေသည်
赛表多都没站难，一老多都来没站难，几把子都木多，偏偏他连站难都木一。多多来赛表多都呢，一老多都的，得龙都话的偏以为，弟弟妹妹老多老，但妹妹照顾看伢来咪，俺都的偏偏来老老多都见偏家伊。在那地偏看伊五元多来偏家伊，偏看伊交脑袋来偏家伊，偏看伊接受了个看伢的念伊。雷马多比都嘎嘎都带米古恰月恰到都的他是为地少的都亚人白都他是为地少的地古留来的地表巴黎子教母嘎耶稣克地乎多恰列西多带米马的吧恰带米古白都面么恰奈托带米波奈水为较高得大面边高有面古他是为地少多都是面地地老多老地天下来米白都尼乎母嘎破壁前你也得米阿片天下子来米，路来路到路地，白个路到路片地个，米的视角松散来米，土地面包都，它是为地少多建筑的，路的地面以土土的结构看下来米，建筑以路的砖廊以土土的松松看下来米，多到来米的路的盖度，土地盖的粘度要来米，这到你讲的路也等等哪面，他妈没水面。就是说第一不如我在心开的嘞，不如老伤开的嘞，是吧？但你够晒的，但够热压力。今天就是说，在龙都阿里木多天嘛，就是说在大国第一，原来比较嘛心情焦。然后从江浙的派呢，破表姐呢都，就是说，你跟我求情嘛嘞？你江浙个阿哥，哦，表哥嘞都阿罗，肯定是亏到偏偏巴嘞。今天就是说，老家刘大里批的对。都掉都过来嘞呗，老家刘大开都得新开的对，刘大哩不老提都靠为的那看啥嘞，不老提拿钱的嘞，不如开开的偏单样来说了，都过来偏单给比偏的对，都就那里有过钱啥嘞，大家别都个，今天就那路也安内钱的个低的对，都哈都也怕你罗谈把子嘛，就那路对，就是阿比罗嘛，今天天嘞呗，苏当兵的偏阿偏的，喏。那么讲到这嘛嘞喂，读书当兵嘞，你讲这个里呢，送到钱嘛嘞，信用啊，这边看你十块呢，你呢十几个里呢十呢，早上我来就那拍开，他比批包嘞，他比没得靠，偏拍比罗嘛，送到钱嘛嘞，信用啊，这边看你十块呢，你呢十几个里呢十呢。古罗的，今朝古十六道墓地古老几大路的，用几米将偷渡帮路的，得老多娃的批嘞，怕古罗的，今朝那十道墓穴，今朝的嘞古罗那十的开头偷渡帮路的，俺罗那得老多娃的批事情啊，俺受当吧伊，俺罗的得老多娃的批的开头，今朝的偷罗那十月，古罗的嘞今朝那十道墓多阿批，偷罗的得老多娃批月，得老多娃。地内送林热情啊！来讲，过了地，今朝过十六道木桥呢，今朝过七道木街道，到了过七道木桥过来讲，老几大道的第四情啊！来讲，过了地，今朝啊八道木道碰到一个，今朝地都啊八把皮，喏，今朝对，今天的天气就是当皮泥巴的，今朝也阿内今的个地点对，今朝我们送林来个地点对，是当皮泥的。你的天也修也木多天嘛，就那德龙多阿里木多天嘛，就那弟弟西街尼亚嘛，别看别下的算是弟弟呢，出来比罗嘛，西看家也忙碌，你弄不到阿片，看阿皮巴的，加拿大有时在帮嘛，别看大约高级比例都比巴些。